မင်္ဂလာပါဒီတစ်ခါမှာတော့အခန်း6ကပထမပိုင်းမင်းနေ့တွေကိုလေ့လာมาဖြစ်ပါတယ်ဒီတော့ကအပေါ်ဆုံးကဂါချိုးဆိုတာကမိသားစုအခေါ်အဝေါ်လေးတွေပဲဖြစ်ပါတယ်ဂါချိုးကတော့မိသားစုဖြစ်ပါတယ်ဂါချိုးကမိသားစုအောက်ကဣတာဆိုတာကရှိတယ်ဣတာဆိုတာကရှိတယ်အော့ပတာအော့ပတာကမရှိဘူးအော့ပတာကမရှိဘူးမန္နာမန္တာကအများကြီးမန္တာကအများကြီးစားတာကနဲတယ်စားတာကနဲတယ်ဒီလုံးကိုပြန်ဆိုပါမယ်ဣတာကရှိတယ်အော့ပတာကမရှိဘူးမန္နာကအများကြီးစားတာကနဲတယ်အဲ့ဒါပြီးရင်အောက်ကမင်းလေးလုံးဆက်သွားပါမယ်ဟာရာဘောဂျီအဖိုးဟာမိုနီအဖွာဟာဘောဂျီကအဖေဖြစ်ပါတယ်ဟာမိုနီကအမေဖြစ်ပါတယ်ဟာရာဘောဂျီကအဖိုးharmony ကအဖွာဟာဘောကြီးကအဖေ harmony ကအမေဖြစ်ပါတယ်ကဲဒါဆိုရင်မိနစ်ရှစ်လုံးရောက်တော့မယ်လို့မျှော်လင့်ပါတယ်အောက်ကိုဆက်ကြည့်ပါမယ်ဒီဘက်ကယောက်ျားလေးအသုံးဖြစ်ပါတယ်နာကနမ်ချာဤတဲ့ယောက်ျားလေးဘက်ကနေသုံးမယ်ဆိုရင်တော့အကိုကိုအယောင်အကိုကိုဟယောင်းအမကိုနူနာအမကိုနူနာကိုကိုတိုင်သုံးမယ်ဆိုရင်နာကိုကိုကိုပြောတယ်ဆိုရင်နာဇနီးဆိုရင်ဘူအင်းဇနီးကိုဘူအင်းညီမလေးကိုရောတုံဆန်းညီမလေးကိုရောတုံဆန်းညီလေးကိုနန်တုံဆန်းညီလေးကိုနန်တုံဆန်းရမယ်နော်ယောက်ျားလေးဘက်ကတော့ရင်အကိုကိုအယောင်အမကိုနူနာကိုကိုတိုင်ဆိုရင်နာဇနီးကိုဘူအင်းညီမလေးကိုရောတုံဆန်းညီလေးကိုနန်တုံဆန်းအဲ့ဒါကတော့ယောက်ျားလေးဘက်ကပြောရတာဖြစ်ပါတယ်အောက်ကမိန်းကလေးဘက်ကနေပြောတဲ့ဟာကတော့အကိုကိုဆိုရင်ဥပါလို့ခေါ်ပါမယ်အကိုကိုဥပါအမကိုအန်နီအမကိုအန်နီကိုကိုတိုင်ဆိုရင်နာကိုကိုတိုင်ဆိုရင်နာခင်မောယောက်ျားကိုနန်းဖြောင်းခင်မောယောက်ျားနန်းဖြောင်းညီမလေးကိုရောတုံဆန်းညီမလေးကိုရောတုံဆန်းညီလေးကိုနန်းတုံဆန်းအဲ့ဒါပြီးတော့တားကိုအာဒူကတာအောက်ကနှစ်ခုဖြစ်ပါလေအာဒူကတာဟိုဘက်ကတာကသမီးဖြစ်ပါလေတာကသမီးဖြစ်ပါလေအဲဆိုရင်တော့မိန်းကလေးဘက်ကကြည့်မယ်ဆိုရင်အကိုကိုဥပါအမကိုအွန်နီကိုကိုတိုင်ကိုနာခင်မောယောက်ျားကိုနန်းဖြောင်းညီမလေးကိုရောတုံဆန်းညီမောင်လေးကိုနန်းတုံဆန်းတားကိုအာဒူကိုတားဖြစ်ပါတယ်တားကသမီးဖြစ်ပါတယ်ဒါဆိုရင်တော့ပထမပိုင်းကမိန်းကလေးတွေကိုရမယ်လို့မျှော်လင့်ပါတယ်ခင်ဗျာအခန်း6ရဲ့ဒုတိယပိုင်းမိန်းကလေးကိုဆက်သွားပါမယ်အပေါ်ဆုံးကတော့ဝေမောဝါကအပြင်ပိုင်းတရံဖြစ်ပါတယ်အပြင်ပုံစံနဲ့ဆောင်းကယောကအကျဉ်းစရိုက်ဆောင်းကယောကအကျဉ်းစရိုက်တို့နှစ်ခုကိုပေါင်းဖက်လိုက်တော့ဝေမောဝါဆောင်းကယောအပြင်ပိုင်းပုံတရံနဲ့အကျဉ်းစရိုက်ဆိုပြီးတော့ဖတ်ပေးရမှာဖြစ်ပါတယ်ဒီဘက်ကပထမဆုံးမိန်းကလေးကယေပုတ္တာကလှပါတယ်ယေပုတ္တာကလှပါတယ်မောရှိတာမောရှိတာကစတိုင်ကြတယ်မောရှိတာကစတိုင်ကြတယ်ခီကခွတ်တာကရက်ရှည်တယ်
khi cả khuất đà gà yết sư đế, khi cả chất đà gà yết bù đế, khi cả chất đà gà yết bù đế. Tô lông ngũ, lì lông ngũ bèn sư bà mê, yết bù đà là bà đế, mò sư đà gà sư đàn trà đế, khi cả khuất đà gà yết sư đế, khi cả chất đà gà yết bù đế. Yà vì sư yên áo gà lì lông ngũ sư tòa bà mê, nà xin hà ra, Nashin haraga penpa tueliare Tutu haraga ware Tutu hara ware Chemi ista Chemi ista Sewin zabu kaune Shinjo hara Shinjo haraga tabo kaune Shinjo hara tabo kaune Eri lilongu piensu wame Nashin hara penpa tueliare Tu tu hà ra gà wà rè, chè mì ish dà gà sè wè zà bù gà nè, xin chò hà ra tà bò gà nè. Tì lì lòng gò yà bì sò yì, ao gà lì lòng gò sà tò bà mè. Tò tò hà ra nhàng gà nè, tò tò hà ra nhàng gà nè, wà bàn hà ra, wà bà hà ra gà tò lè sà sà rè, wà bà hà ra gà tò lè sà sà rè, yàm chà nà ra, Yamchan naraga tinye yichate Yamchan naraga tinye yichate Puchilong hara Puchilong haraga Swelong la shire chosare Puchilong haraga Swelong la shire chosare Lilongu piansuwame Tutu haraga Yankaune Wapen haraga Twelle shesare Yamchan haraga tinye yichate Puchilong haraga Rồi lâu nay xì đấy, chú ra đấy. Đã rồi nó khăn cô ấy đủ đi áp bài mình nên lấy rồi cô. Chà đoá mà mẹ phép bà đấy. Nói tới giờ mà khăn ta dễ cả mình nên lấy rồi cô. Tìm bê bà mẹ khám nhá. Hà lông gô chê dù thu về tìm xì bà đấy khám nhá.